เอ็นจีหรือเล็บล่ะเส้นเล็บบอเลยจีน่ามาเว้ยล่ะเด้อเข้าใจเอามาดูแลตอนนี้ชิ้นๆเราเล่นสั้นตัวเลยมันจะเกิดจริงสามารถด้วยบอเนาะก็เลยเช่นทุกท่าเลยสิท่านี้เนี่ยไม่ใช่เป็นแบบบอเนาะช่วงนี้วันล่ะดอกที่มันเล่าไปแล้วเนาะเจ้าเลยอันนี้บอเนาะส่วนสองจริงเลยล่ะเล็บเออเราเปลี่ยนมาเจ้าจีน่ามาบอเนาะกูจะสบายเลยดูคุชี่จะเปลี่ยนมาเล่นจีน่ามาจะไม่เป็นชิ้นเลยเว้ยเป็นชิ้นมาจีน่ามาเนาะเด้อเราเล่าแก่จ้าว
ခါလေးချိန်နိုင်မိပါတယ်အဲတော့ကြာနေရောက်မယ်လမ်းထိပ်ရောက်နေပြီခုနားရောက်နေပြီဒီနားရောက်နေပြီလွန်ခဲ့တဲ့တနားကြီးကြောက်လောက်ထဲအခုဒီမလာသေးဘူးဟုတ်ထပ်ဆက်ကြည့်လိုက်အောင်ပါတွေ့မှာပြောရမှာ ဟယ်ရောက်သေးဘူးလားခုတည်းဟယ်လိုဟယ်လိုင်းရလည်းပဲရောက်ဟယ်လိုဟယ်မရောက်သေးဘူးလားအရင်ကြာနေပြီငါနေ့ကိုစောင့်နေကြားလာပြီကြည့် ပြောနေပြောတော့လေလုံငယ်နေနိုင်ဝတ်တနိုင်လောက်တည်းကခုရောက်တော့မယ်တော့ကြာရောက်တော့မယ်နေအခုကြည့်အောင်တနိုင်လောက်တော့ကြာနေပြီငါဒီနားမှာဘယ်ရောက်နေရလဲလာနေပြီလားအေးပြီးရောတွေ့မှာတွေ့မယ်အေးတွေ့မယ်တွေ့မယ်အေးပြီးရောဒါကတော့နော်မြင်လာတော့နော်ဒါပဲဒါပဲအေးလာနေပြီတဲ့ရောက်ပြီးတဲ့ပြောတာပဲဒီဘက်ကြည့်လိုက်မယ်ဒီဘက်ကလာမှာတဲ့အခုမှလာပြီလာပြီဟေး ပေါ်လာပြီလို့ပဲအဲခုနလေးပါဟိုကားပါကေထိုးရတာကြက်နေလို့ဟာခုနကလည်းလုံငယ်နိုင်ဝဲလာခုနားရောက်နေပြီဒီနားရောက်နေပြီလေအေးကဲပါလေအေးကိုရစာဒီခေါ်သားပို့အင်ဂျီလေးလည်းလာတယ်အစင်လေးလည်းပေါ်တယ်ဒီနားပါပဲလာတယ်ဟုတ်တယ်အဲ့ကျတော့နည်းနည်းလေးပြေသွားမလားတကယ်နော်ပြေလိုက်တော့ပြေလို့တော့နည်းအမတွေ့လိုက်တော့နည်းချစ်ချစ်တော့လမ်းဆန်းသွားလိုက်မယ်တကယ်ဆုံးသွားပြန်တော့ဒါရအောင်ဒါပေမဲ့အဲ
ไม่ได้ล่ะพี่ชายนะเอ๊ะสิล่ะบ่อันนี้ค่ะล่ะสิแม่เนี่ยก็เลยอุ๊ยเดี๋ยวบ่เซ็นเจ็บเลยอันนี้มาไอ้นี่เดียวเวท่าดาแค่เซ็นสิกฉ่าเลยเหรอเนี่ยแล้วสิบย้อยนั่นน่ะตัวแล้วตัวข้างหลังเลยนี่บ้าองเนี่ยเลยตึงดีเลยแบบเลยแท้หมาดีหลบอย่างเอ๊ะพี่แม่เนี่ยดีหลุเลยใจเก๋ใจเด็ดใจเด็ดใจเด็ดเพราะฉะนั้นกูว่าเนี่ยเลยไล่เลยดีหลุเลยเนี่ยวันนี้จะคิวคิวได้แต่กูดีไซน์คิวดีอะไรล่ะเข้าใจเนี่ยปูลีไปหัวเล็กจะยื้อจีลาอ๋อยื้อละเรากันเลยหัวเล็กใจเดียวเล็กใจเป็นเลยทาเล่เลยชิสเซียเลยชิสเซียเลยดูมันจูดีทาเล่เลยโซเลยเอากับมินิสกัตโตเลยตัวตัวมาเลยไม่ซ้อนเนาะเอ้ยหนูไม่เดี๋ยวเนาะขนาดนี้ก็ซีจีลาเฮ้ยจีเลยจีเลยซีจีเลยมวยนายอ๋อเอ้ยอะไรเหรอที่เฮ้ยต้องจ่ายเลยเฮ้ยไม่ซูดีมาตาเลยขนาดนี้ตาเลยกองทีนี้ง้าตุ่ยไว้จะแทงจีเลยชิสเซียเลยเอ้ยชิสเซียเลยยังไม่ได้ขนาดนี้ก็ตาเลยจีลาเอ้ยจีเลยจีเลยเอ้ยังนี่เล่นหลานเนาะเฮ้ยตัวหลานชิสเสียเลยก็อีเนาะเฮงากะเล่เล่หลบผิดตัวอ่ะนะเอ้ตัวอ่ะอะเซ็งสูรเนี่ยเน่ไล่ดิโอ้อะตาลิพ่นพุ่ยว่ะจะไปเน่เล่เล่ปะไล่ป่าวปริเตจิล่ะหนูตัวอ๋อเอ้หนูตัวหนูตัวดาลิสินไล่มาเออลูกอ่ะอูนี่สิอะเออโอ้ตัวก็เหมือนดาลิดาลิสินไล่มาเก่งเน่ป่อเลยเนาะเอ้ดาลิสินอีชาถั่วเนี่ยว่ะเอ้ยังไปอันดาลิวิชไล่มามีดีว่าชิสเวลาเลยป่ะล่ะดาเลียเหรอใช่เหรอคิวตี้เลยป่ะอ๋อคิวตี้เลยคิวตี้เลยซุคิวตี้อะเซ็งอ่ะวะดามินมินิชิเลยหัวเลยพามินมินิล่ะฮะพามินมินิเลยไม่ได้มาล่าเลยพามินมินิชิเสียเลยเมนาเลยเนี่ยเออแล้วอย่างนี้ล่านี่จ้ะพี่รู้ดิมาเราเออจะส่งเนาะยะพี่ไอ้ตะส่งยะวะเนาะแต่ตะส่งไถ่ยืมเลยนี่โอ้ไม่ดูได้หาดิเซฟไปเนี่ยเนี่ยนะดิโลเมนลิสต์เซฟไปဝင်နေတော့ဒီလိုတော့ design design ငါလေးလုပ်တော့ပေးမယ်ညောင်းပေးပါပြောင်းသွားစီရပါပြောင်းသွားစီရတကယ်เนาะနင်ဒီမှာနောက်ထပ်ပုံလဲပြောင်းပြီးတော့ဒီကအစင်မှာရပါငါချိန်ပြလိုက်မယ်ညီငေါအစင်စင်နဲ့ဆွဲဆောင်နေကြအခုဒီအစင်တရားမှမတွေ့သေးပြီပြောင်းတော့ပါရှိတယ်အေးအေးချင်းရွေးပြီးတော့အင်းကြီးနဲ့ညောပြီးမေ့ဦးကငါအစင်အောင်မေ့သွားအင်းကြီးတွေကလှလို့မေ့သွားအင်းကြီးအဲ့ဆိုရင်အစင်မှာပတ်ငန်းပဲလေငါလည်းโอเคဒါဆိုရင်သူ့ကိုလည်းခါကျိုးအခုပုံစံမဟုတ်ပဲလေလုံးဝပြောင်းပြောင်းလေးပုံစံပြောင်းပြောင်းလေးပြောင်းပါလိပြီမစရာလမ်းတော့ကိုရဟဲ့ဟိုတရပဲကြားလိုက်တော့ပြီးတော့ခုနကတော့လည်းချိန်ရအောင်လည်းကြားခုလည်းကြားဒီအကိတ်ကလေးအကိတ်မပြောတာဒီအကိတ်ပါမလို့လို့ဟဲ့အကိတ်မနည်းလားအခုစောင့်နေကြတယ်
เฮ้พี่ลาดูทีเดียวพี่ดีจังไงเจ๊น้าเนี่ยลีเนี่ยชาเลยยาลีจังไงเจ๊ไม่เนี่ยไล่เด่นเนาะนี่ยูไปได้ตัดไล่ได้ไม่ใช่เนาะลาวเซนไล่ไม่ได้ก็ไม่ได้เลเวลสูงให้ได้เอ้ยยังเลยคิวได้เดี๋ยววันนี้จะโซลิจิโรสมัติไตโกเลยทีละก็ได้มาไล่ปูโรเทงเดี๋ยวว่าไล่เนาะอะไรของอาดามเฮ้ยใจต่อยได้หรอคิวไล่ต่อไหมคิวไล่ต่อไหมดาวิงลาวมาสิเดี๋ยวลาวดีเฮ้ยยังลาเนี่ยเนาะจริงๆเนี่ยช่วยเราด้วยลาลีเหรอโอ
ตรงล่ะนี่อ่ะเออซื้อตันเนาะเนาะเออแม่เนี่ยเฉยๆตะเนี่ยแล้วล่ะอ๋อเลยเอาไปหอมนี้เดี๋ยวไล่เดี๋ยวให้หนูนี่ไม่ถูกหรอกเออเอาอ่ะอ่ะสรุปเลยจนเราจะไปแชร์บ่เนาะที่สามารถด้วยบ่เนาะก็เลยเช่นทุกท่าเลยสิอันนี้เนี่ยไม่ใช่ไปเหมือนบ่เนาะอัตตบ่เนาะคือมาตะทุกท่าเลยสิสามารถคิดถั่วมาเลยเออตะคิดถั่วลงเลยโหลย่าบ่เนาะก็เลยเนี่ยอะไรอย่างเงี้ยส่วนดีหาเลยก็เลยเช่นอัตตกะดอที่เพิ่นมาอัตตดีหา
นี่ปုံนี้จ้ะเอ๊ะดูเลยนี่ปုံนี้เนาะโอเคชินาลิเล่ไม่ได้ตรงเลยอ่ะดาอนาดาอนาสักกะเอ๊ะตังเงินจะเปียงหมดแล้วโหลดอแล้วเลยค่ะดาอะชิตัวอนาจ้อเลบาล่ะดอกไอ้ที่มันนอกกะเนาะนอกจ้อเลอะไรไม่บ่เนาะอ่าซื้อส่งจินได้ล่ะไม่เลยนอกๆดอกสิอย่าชิชิเลยไม่เลยดาลิเล่ท่านเอาจีโอจีไล่เลยอ่ะเนาะอะสิเป็นมาไปฮะตะลิเล่ไม่เลยตะลิเล่ส่วนเส้นเลยฮะถ้าเลยถ้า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 ถ
ถ้าเลยเออช่วงตัวนี้ใส่เข้าใจเหรอเข้าใจเข้าใจช่วงตัวเลยยาช่วงตัวเลยยาเลยป่วยแต่เลยเลยยาเลยเข้าใจยาเลยเลยชื่อที่ฮัสโลเชียบอกอ๋อเลยบอกอย่างเลยเนี่ยฮะถ้าเลยตัวป่วยเลยป่วยอ๋อเลยอ๋อป่วยใส่ลูกบงเซมิวเลยบอกเนาะตัวจะรอโอเคชื่อเสียเลยเพี้ยนนี่มาแล้วตัวคิวใจเลย ที่มาสรุปเช่นสไตล์แบรนด์นี้เนี่ยบอกเนาะเล็บเปียลีชีดีอาฮัลโหลโอเคฮัลโหลที่จะเดี๋ยวที่จะต้องทำไปอ่ะบอกเนาะฮะชีดาเลยที่จะต้องไปอนุญาตดีแต่ดีแต่งคอลเลคชั่นเลยเช่นกันเออเลยเนาะมาทำเลยอยู่ได้จังเลยว่าชิลเลยไหมปีโคลเลคชั่นเนี่ยทั้งชีดีเลยเอาชีอาไว้มาดีฮัลโหลอัดเด็กคอลเลคชั่นบอกเนาะดีไซน์มาไปท่าคอลเลคชั่นปีอ๋อจะรู้บอกเนาะลงว่าทูสเปเชียลนี่เนี่ยบอกเนาะนั่นเส้นนี่นั่นเส้นตรงนั่นเส
မှာပေါ့နော်80ရာခိုင်နှုန်းတကယ်နော်တကယ်ချမှာ80 80 နော် clearance ပေါ့နော်ဟုတ်တယ်80ရာခိုင်နှုန်းချမှာအဲ့လကားပေးတယ်လို့ပဲနော်အခုခရက် shop ပေးလို့မရဘူးလားကျွန်တော်ပေါ့နော် surprise ဆိုတော့လေအော် surprise လုပ်ချင်တာ surprise ဒါပဲလားရှိသေးလားနောက်ထပ်ရှိသေးရနောက်ထပ်အဲ့ပါပေါ့နော်ဒီ event မှာပဲ Dahin City ရဲ့ event မှာပဲရမယ် summer collection ပေါ့နော်ကျွန်တော် summer collection ကိုဒီ site မှာလည်းမတင်မဲနဲ့ပေါ့နော်အဲ့မှာပဲ limited store နဲ့ရမယ် summer collection တွေကိုလည်းလုံးဝတည်တံ့ရောက်ပေးအောင်မှာဟုတ်တယ်ဒီအချိန်တွင်းမှာပဲရမယ် collection တွေပေါ့နော်အဲ့ဒီပဲရမယ်ဒီဇိုင်းတွေလည်းလာအောင်ပါအဟမ်းအဆိုးကိုတခြားလက်ဆောင်ရရှိသေးလားတခြားလက်ဆောင်ရှိသေးရပေါ့မဝယ်ယူတဲ့ customer အများကြီးပေးမယ်နော်ဟုတ်ကဲ့ဝယ်ယူတဲ့ customer တွေပေါ့နော်ကျွန်တော်ကျေးဇူးတုံ့ပြန်တဲ့အနေနဲ့ပေါ့နော် surprise လေးတစ်ခုရှိရ surprise ရှိရပေါ့နော်အဲ့ဒါတော့ပွဲမှာတော့ကျင်းလာမှာပေါ့နော်အခုကျ surprise လေးတစ်ခုရှိရအဲ့ဒါပွဲမှာလည်းကျင်းလာမှာဆိုတော့ကျွန်တော်ရဲ့ page လေးကိုပဲ page မှာကျင်းလာမှာဆိုတော့ surprise မရဘူးအခုဆိုင်ရောက်မှာ surprise တွေဖြစ်နေပြီ surprise လေးရမယ်စဉ်းနေလေးရမယ်နော်ကျွန်တော်ရှိစရာဘာလို့လဲရအောင်မယ်အဲ့ဒီကြတဲ့ surprise ကဘာလဲအရင်တန်းတယ်ဟုတ်ရင်ခုန်စရာကြီးတယ်ဟုတ်ကဲ့ဟုတ်အဲ့တော့လေကျွန်တော်တို့ page ကနေတော့ကျင်းညာမှာပေါ့နော် surprise ဆိုတာလေဟုတ်ကဲ့အပြင်ဒီဒီဟာလေးဆိုလို့ရှိရင်စိုက်မာရမယ့် collection ပေါ့နော်ဒီဟာတခြားအကြောင်လေးတွေတော့ရှည်အောင်မယ်ပေါ့နော်အာဒီရာကြလေး collection တွေဆိုလို့ရှိရင် summer collection အတွက် summer အတွက်ပေါ့နော်ဒီတန်ချုပ်ထားရဲ့ item တွေ limited store နဲ့အဲ့မှာ event မှာပဲဝယ်လို့ရမယ်ဟာလေးလည်းပါမယ်ပေါ့နော်အဲ့ဒါကြတာဟုတ်တယ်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 အဲ့ဆိုလို့ရှိရင်ဒီကလေးကျွန်တော်ဒီမှာဆိုလို့ရှိရင်ပျော်လာမလို့ပါချိလိုက်တာလည်းတော့ design ညာဟုတ်တယ်ဟုတ်တယ်ဒီဟာလို့ရှိရင်နွေရတီနဲ့ဘိုးလိုအဆင်ပြေအောင်ပေါ့နော်ခြိသားလေးလေဒီကတုံးထားပေးတယ်ဟုတ်လဲရအရန်တိတ်တက်တယ်ဗောနော်ဟုတ်တယ်တက်လာလေဦးကြည့်လို့ရရနော်အစ်စလေးဦးကြည့်ပြောင်းအောင်ကိုနေလိုက်တာလေဟုတ်ကဲ့ဟုတ်ကဲ့အစ်စလေးဦးကြည့်တော့ဟုတ်ကဲ့ပြန်လာခဲ့ဟုတ်ကဲ့ဟာဟာခေလာသားဒီပါရန်ယူလာနေဟုတ်ကဲ့စင်ပြေလာမသိဘူးနော်စင်ပြေတဲ့ကိုတော်တော်ကြိုက်တယ်ဟုတ်ကဲ့တော်တော်ပြရတာတော်တော်ကော်ပိုဆန်တစ်မျိုးနဲ့တစ်မျိုးရှေ့တစ်ခါဝတ်တဲ့ဟာနဲ့တရားလေးနဲ့တော့မတူတော့ဘူးပိုက်ကတစ်မျိုးပြီးတော့တစ်မျိုးနော်တရားလေးဆိုလို့ရှိရင်နေရာတရားလိုက်မှာခေးပြီးပါလေပါလို့ရတယ်ကန့်ချက်တွေပါခဏလေးတကယ်ငါလေးယောက်ျားလေးအကြည့်တထလို့နေတော့ပဲတစ်ချက်သူမွေးနေ့လက်ဆောင်ပေးရမှရှိတယ်တကယ်ချင်းအဲ့ဒါမျိုးရှုပ်ခိုင်းတော့ချင်းကိုရဲ့အစင်လေးပေးလို့ဟုတ်ဘူးဟုတ်ဘူးရှိပါဦးဟိုကလေဟို
nhưng mà lý tiêu vậy tình nghề chế quá tình nghề chế quá chị ấy giáo lý đình đấy nhảy thích cho đại giáo xem mắt của lịch sử thì mà xử lý trên này giáo lý học lý lịch sử học lịch sử giáo lý đình đấy là cái gì đó chị giáo lý xem giáo lý giáo lý giáo lý xem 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 ဒီမလေးငါနဲ့ငါနဲ့အလိုက်ဟိုတော့လေးရတာနဲ့အလိုက်ပြီးတော့ဒီအစ်ကျင်လိုက်တဲ့တို့ဒီအဲ့ဒီဒီမှာတစ်ခါလေးချိန်သွားလိုက်လေချိန်သွားပါလားဟိုကြည့်လို့ရပါဘောနော်ဆက်ကိုမှာအတူတူဟိုကြည့်လေးပြီးတော့မှမြင်လိုက်မြင်လုံးဆမ်းပါလေဟောင်းနဲ့တွဲလေးလောက်တာကြည့်လားခုနဲ့လိုက်မှာကျင်တော့ဟိုပြပါဗျာလိုက်မှာကျင်တော့ဟိုတဲ့လိုက်လိုက်ဟိုဒီဟာဒီ အဲ့ပါဘာလဲဆောင်ပေးမယ်ဟုတ်တယ်မလားစိုက်ကြည့်တာဘယ်လိုဘယ်လိုပုံစံမျိုးလဲပေါ့နော်ဝတ်ပြပေးရမှာလားအဲ့လိုလေတော်မျိုးလေးအတက်ကလာလေဘယ်လိုပဲဖြစ်ဖြစ်ကြည့်ကြလဲနည်းနည်းလေးလိုက်လောက်တယ်ဝတ်ပြပေးလိုက်ပါဝတ်ပြပေးရမှာတကယ်လို့ဟုတ်တယ်အဲ့ဒီအချိန်မှာအေးဒီချိန်ထိုးတကယ်ဒီဘက်ဒါလေးစပရှင်ဂျင်းသားလေးတော်မလေးရောဂျင်းသားလေးတစ်ဆိုင်ရတော့တူတယ်ပေါ့နော်ဒါ
โอ้โหจริงๆก็ลงไม่ชอบเลยจริงๆอ่ะกงลูจินเนี่ยก็กัดยาไล่ตัวเอ้ยตะเกียบว่าปะไล่ตัวมาสรุปจริงๆอ่ะกงลูอยู่อ่ะโอเคโอเคมาเลยอกบ่ไปอ่ะเวบีว่าลูจริงๆเนี่ยสเปรย์เนี่ยลาออกมาเนาะเวอ่ะเนี่ยสเปรย์ยาออกมาเวบีว่าสรุปจริงๆสเปรย์ได้ขันออกมาสรุปอะยังหอขึ้นเลยอ๋ออีอกบ่ไล่เลยเอ้ยไอ้สเปรย์ก็ป้ายป่ามาบ่นี่ป่ามาแล้วไม่ถูกป่ามาบ่ตะเกียบป่ามาบ่ตะเกียบคือไว้ไล่ตัวมาตะเก
လို့ရတယ်เนาะငါတို့တော့ချစ်သူကိုယ်တိုင်လာခေါ်ပြီးရွေးရဆိုလို့ရှိရင်တော့ surprise တက်ခံအောင်ပါကျိုးဝဲရှေ့ရရဆယ်လိုက်ဆက်ပြီးတော့တခါလေးစင်မခေါ်သွားကိုယ်လိုခေါ်တယ်ခေါ်တယ်ခေါ်ချင်နေတာအဲ့ဆိုရင်ဒီမှာ0ရရောယောက်ျားလေးအေးဘယ်လောက်ရှိလဲစင်တုံးလေးတီချာလေးဆိုရင် surprise ဆေးလေးနဲ့ပါမယ်ပေါ့နော်ဟုတ်တယ်လားကျလို့ရှင်လက်ရှိဆိုလို့ရှိရင်ဟာပဲရှိမယ်1000 1000ပဲရှိမယ်ပေါ့နော်ဒီတော့လောက်ဟဲ့နေသားလေးကြိုက်နေမှာဟုတ်ပြီဒီကွက်လေးလာရနော်ဒီလေးရှိရဲ့ဒီဟာလေးဆိုလို့ရှင်လဲ1000နဲ့3000ပဲပေါ့ရှိမယ်ပေါ့နော်လက်ရှိဒီဟာတော့ရှိရဒီဟာကို discount ထက်ချောင်းမှာပေါ့နော် generosity ဆိုရင်ဒီဟာလေး80% လေးတွားလိုက်တော့အော်ရတယ်80%မချရတဲ့အကုန်ပေးမယ်ရတယ်နော်အကုန်ပေးမယ်ရတယ်တကယ်ရတာကျတော့အကုန်ထည့်ပေးလိုက်တယ်မယ်အကုန်ထည့်လိုက်တယ်ရတယ်အကုန်80%ပြည့်ပေးမယ်အတိပေးမယ်ဟုတ်ကဲ့ဒီလေးလည်းယူပါလားဟိုအကုန်ထည့်လိုက်တော့မယ်အကုန်ထည့်လိုက်ရတယ်ဘာလို့ချိန်တာအကုန်ယူင်းထည့်လိုက်တော့ရတယ်ကျွန်တော်မှလိုက်သွားလိုက်ရအောင်ခေါ်ရတယ်ခေါ်ရတယ်ကျွန်တော်ပါလေရတယ်ချစ်လာပါမယ်အစင်းများတကားကတော့ကုန်မှာဖြစ်ကြည့်ချင်းအဲ့ဟိုကနည်းနည်းအောင်ဆိုနည်းအောင်နည်းအောင်ပြန်တယ်လေတန်တယ်တန်တယ်ထက်ပြလိုက်တော့ဟိုလေဒါလေးအကုန်ထက်ပြလိုက်တော့ဟိုကလေးထက်ပြောလာအောင်ပဲဘာလို့လဲဆိုတော့ဟိုကကြည်နေရဲ့ဟောအဲ့မိသွားမှာဟုတ်ဟုတ်အစင်းကြီးနဲ့မိငါတို့မိကုန်ပြောစရာလေ22 23 24 ဟုတ်ကဲ့ကျန်းရှင်စီတီမှာပေါ့နော် event လေးရှိရဲအဲ့မှာကြလို့ရှိရင်အဲ့မှာပဲရမယ် collection တွေပေါ့နော်ဒီဟာကြတော့အမီလေးပေါ့နော်ဒီဟာလေးကြတော့ surprise တွေလည်းပါအောင်ပါတဲ့ရစားမင်းကလေးရောရစားလေးရောမင်းကလေးဟုတ်တယ်ဟာစီလေးပါပါမယ်နောက်ပြီး summer collection နဲ့အသက်ထထားတဲ့ဟာလေးလည်းပါမယ်ပေါ့နော် little little surprise ကြတော့ပြရအောင်လားပြချင်နေပြီဘလို့ surprise တွေ page မှာတင်ကြပါမလို့ပြလို့ရမယ်အကုန်လုံးပေါ့နော်ပျော်ရွှင်သွားစေရမယ်ပေါ့ရင်ခုန်သွားစေမယ့်ရမျိုးလားကျန်တဲ့ main ကလေးအရင်ပေါ့အရင်ရင်ခုန်ပါတကယ်ပြချင်ရတော့မယ့်ရဆိုလို့ရှိရင် picture တွေပြရမယ်အဲ့ကြမ်းပဲအဲ့ကြလို့ရှင်အညွှန်းကြီးကြလို့ရှင်တော့တီးရပြီအဲ့ကြလို့ရှင်ကျွန်တော်တို့ပေါ့နော်ဝဲဟာနဲ့ချစ်ချင်းပေါ့နော်အာ surprise လေးပါလဲဆိုတော့တီးရမယ်ပေါ့နော်ဒါပေမဲ့ surprise ကကျတော့အဲ့နေတော့မဟုတ်ဘူးဒါပေမဲ့နောက်ရမှာပေါ့နော်ဒါပေမဲ့ဒီတခါလဲတော့တီးရမယ်ပေါ့လေအဲ့တော့လာခဲ့ကြပါ20 23 24 ဆုံးရမယ်ဟုတ်ကဲ့အဲ့ဒါ city မှာဆုံးကြပါမယ်နော်ဟုတ်ကဲ့ critical ဒီဟာလေးအကုန်ချေထားဆိုတော့ကောင်းပါရှင်းမယ်သူရှင်းမယ်သူရှင်းမယ်ဟုတ်ကဲ့ကောင်းပါပြီကောင်းတော့ကြောက်ခဲ့ပြီပါဟုတ်ပါပြီဟုတ်ကဲ့ပါအစင်ငယ်ရွယ်လိုက်တာကောင်းပါပြီတော်ဝင်ပါလေနော်လာခဲ့မယ်နေ့တိုင်းလာခဲ့မယ်ရလားအချိန်တိုင်းလာခဲ့လို့ရတယ်ဟုတ်ကဲ့ပါကျေးဇူးပါနော်ဟုတ်ကဲ့ပါကေလာလာလာမနေဆွေးဖို့လားဒီတရားဘလို့ဒီတကယ်ကဲဆိုတော့ဒီမှာတခြားလူကြည့်နေဝယ်ပြီးကြည့်နေသူတွေသိအောင်မမေ့အောင်ပေါ့နော်လွတ်သွားမှဆိုလို့ဒီခွင့်ရတခါပဲရမှာဟုတ်တယ်နော်အဲ့တော့အခုဒီလာမယ်20 23 24ကျန်းရှင်းစီတီမှာ3ရက်တိတိ
ရှစ်ဆယ်ရာခိုင်နှုန်းအမေအဲ့တော့ share တွေပဲဝယ်လို့ရမယ်နောက်ပြီးရှိသေးတယ်သူပြောတယ် surprise season လည်းရှိသေးတယ်အဲ့ဒါတက်ရှိတွေရာဖြစ်တဲ့အတွက် collection အသစ်တွေလည်းတွေ့ရမယ်ဟုတ်တယ် collection အသစ်တွေကတွေ့ရမှာဖြစ်တဲ့အတွက်လာပြအောင်လာပါခင်ဗျာအဲဒါလည်းရှိမှာပါလို့ပြောရင်းလည်းရှိမှာပါနော်ပြန်တော့မယ်အဲ့တော့တက်တာဝယ်ပြီးသွားပြီတက်တာဝယ်ပြီးတော့ဝယ်လို့ကိုသွားပြီဟုတ်တယ်ဝယ်တာဝယ်သွားပြီတက်ချာကြပါဦး